အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Lessons of Conversations အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ဒီဗီဒီယိုဒီအစီအစဉ်ကvery special အစီအစဉ်လို့ကျွန်တော်ပြောလို့ရပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီဗီဒီယိုလုပ်ဖို့အတွက်ကိုစာအုပ်တွေဖတ်ရတယ်ကျွန်တော်လေ့လာရတယ်။ပြီးရင်အဲ့ထက်ပိုဆိုးတာပါလဲဆိုတော့ကျွန်တော်စိတ်ထဲမှာနည်းနည်းလေးစိုးရိမ်စိတ်များတယ်ဗျာ။ဒီအကြောင်းအရာလေးကိုပြောပြဖို့ဘာလို့လဲဆိုတော့အခုပြောပြမယ့်လူအကြောင်းက Vincent Van Gogh ဖြစ်နေလို့ Cherry ဆုံးပြီလား Vincent Van Gogh ဆိုရင်ဒါပကြီးနဲ့ပတ်သက်ပြီးတော့နည်းလေးသိတယ်ဆိုရင်ဘယ်သူမှဆို Van Gogh ကိုသိတယ်ပကြီးကိုစိတ်ဝင်စားတဲ့လူတိုင်းနည်းနည်းက Van Gogh ကိုသိတယ်အဲ့လိုပဲကဘာပေါ်မှာရှိတဲ့ပကြီးဆရာတွေဒီကဘာသမိုင်းတစ်လျှောက်လုံးမှာနာမည်အကြီးဆုံးလူတွေအသိအများဆုံးပကြီးဆရာတယောက်ကိုပြောပါဆိုရင် Van Gogh ပဲတခြားကဘာကျော်ပကြီးဆရာတွေဖြစ်တဲ့ဥမာ Leonardo Da Vinci တို့Monet တို့ Cezanne တို့သူတို့နဲ့ပြောမယ်ရှင်းလိုက်မယ်ဆိုရင်တော့မှဟိုဗန်ဂိုးကပို့ပြီးတော့လူသိများတဲ့နေရာမှာပါတာပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ပြောပြမယ့်ဗန်ဂိုးအကြောင်းတွေထဲမှာဟိုဗန်ဂိုးအကြောင်းလေးနည်းနည်းလေးပါမယ်ကျွန်တော်စာအုပ်၃အုပ်ကိုပါတခါတည်းပေါင်းပြီးတော့ review လေးလည်းလုပ်ပေးခြင်းနဲ့ဗျဗန်ဂိုးကဒီတခြားပကြီးပညာရှင်တွေလိုမျိုးပေါ့နော်ကလေးဘဝကလေးကနေပြီးတော့မှပကြီးဆွဲလာတယ်သူမဟုတ်ဘူးဒါပေမဲ့ပကြီးကိုသူစိတ်ဝင်စားတယ်တကယ်တကယ်ပကြီးဆွဲတဲ့အချိန်မှာသူအသက်28နှစ်ရှိနေပြီသူတည်သွားတဲ့အချိန်မှာ38နှစ်ဆိုစနစ်တာကာလပဲသူမှာပကြီးဆွဲတဲ့ကာလရယ်လို့ရှိခဲ့တာဒါပေမဲ့ဒီစနစ်တာကာလအတွင်းမှာသူပုံပေါင်းပကြီးကားပေါင်းပေါ့နော်900ကျော်ဆွဲခဲ့တယ်တချို့တွေကလည်း1000ကျော်တွေပါညာပြောကြရတာ Google မှာရှာကြည့်တော့900ကျော်ပေါ့ဆိုတော့အဲ့ထဲမှာမှသူရဲ့ပထမဆုံးသောအကောင်ဆုံးလက်ရာလို့ပြောလို့ရတဲ့ဟာကအကောင်ဆုံးဆိုတာအခြားဟာတွေလည်းကောင်းတယ်ပေါ့နော်သူပကြီးတွေဆွဲတဲ့အချိန်မှာသူရဲ့လက်ရာတွေထဲမှာလူတွေပထမဆုံးအတိမတ်ပြုလိုက်တဲ့သူရဲ့ဒီလက်ရလေးကတော့လက်ရကောင်းပါဆိုရဲဟာအာလူစားသူများဆိုရဲပကြီးကားဖြစ်ပါတယ်ဒီအာလူစားသူများကဘာကောင်းတာလဲပေါ့ဒီအမောင်ထဲမှာစိုက်ပျိုးရေးလုပ်တဲ့လူတွေပေါ့နော်အာလူတွေတူးဖော်ကြတဲ့လူတွေဒီလယ်သမားတွေသူတို့ရဲ့ဘဝကိုသူရေးခဲ့တယ်ပေါ့နော်အဲ့ပကြီးကားလေးကိုရေးခဲ့တာအဲ့ပကြီးကားမှာထူးဆန်းတဲ့တဟာတစ်ခုကဘာလဲဆိုထူးဆန်းတယ်ဆိုတာသူဘာကိုပြောပြခြင်းတလဲပေါ့နော်ကျတော့အာလူစားသူများလူတွေကသူတို့မျက်နှာကြီးတွေကမျက်နှာအချိုးတွေကမညီနေဘူးတမျိုးကြီးဖြစ်နေတယ်ဒါတွေကလူသိများတဲ့ကိစ္စတကယ်တကယ်က तू ကဒီပကြီးကားမှာပေါ်လွင်စီခြင်းနဲ့ဟာဘာလဲဆိုတော့ဗန်ဂိုးကဒီအာလူစားသူတွေရဲ့လက်သူတို့ကဒီလက်တွေနဲ့ဒီအာလူတွေကိုတူးဖော်ခဲ့ကြတာမြေကြီးအောက်ထဲကနေနှိုက်ပြီးတော့တူးဖော်ခဲ့ကြတာသူတို့ရဲ့ pain တွေသူတို့ကသူတို့ရဲ့ဒီအလုံချမ်းလုံးရတဲ့အရာတွေအဲ့ဒါကိုဒီလူတွေရဲ့လက်တွေကိုမြင်စီခြင်းနဲ့ဆိုပြီးတော့မှသူညီရဲ့သူညီ TOC ကိုရေးတဲ့စာထဲမှာ letter ထဲမှာ तू ကအဲ့ဒါကိုထည့်ပြီးရေးခဲ့တယ်ဆိုတော့အဲ့ဒီအကြောင်းအရာကတော့နည်းနည်းလူပြောနေတဲ့အကြောင်းအရာတွေမှာပါတော့ဗောနော်အာလူစားသူများဒါသူရဲ့ပထမဆုံးအကောင်ဆုံးလက်ရာဆိုပြီးတော့မှဖြစ်လာတဲ့ဟာဗောနော်ဒါပေမဲ့ပထမပိုင်းမှာဒီခဏလေးကျွန်တော်ပြောပြအောင်မယ်ဟုတ်ပြီကျွန်တော်ကဘာလို့ဒီပကြီးအပိုင်းကိုစပြီးပြောသလဲဗောနော်သူရဲ့အရှိတုံးကဒုက္ခရောက်တဲ့ဟာတွေဘာညာတွေကျွန်တော်အဲ့ဒါကြီးအသိမပြောချင်တော့ဘာလို့ဆိုဗန်ဂိုးဘယ်လောက်ထိဒုက္ခခံခဲ့တယ်လို့ဘာသူလူတွေရဲ့ဘယ်လိုပြောမလဲဖေချင်ခံခဲ့ရတဲ့ဟာတွေဘာတွေညာတွေကနေရာတိုင်းမှာတွေ့နေရတယ်ဗန်ဂိုးအကြောင်းနည်းနည်းလေးလေ့လာရတဲ့လူတွေကအဲအဲအကြောင်းရောတိနေပြီးသားဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်အဲ့ဒါလေးနည်းနည်းလေးရှောင်လိုက်မယ်ဗျာနောက်ထပ်တကားကတော့ကျွန်တော်တို့ဒီ Starry Night လို့ခေါ်တဲ့ Cherry စုံတဲ့ညာ Cherry ဝီတဲ့ညာအဲ့ပကြီးကဒါပေမဲ့ဒီ Potato Eaters ပေါ့နော်အာလူစားသူများနဲ့ဒီ Starry Night နဲ့မှာဒီနှစ်ကားကိုရှင်ကြည့်လိုက်မယ်ဆိုဗန်ဂိုးကအပြောင်းလဲအများကြီးပြောင်းလဲသွားပြီပထမဆုံးမှာ तू ကသူ့ရဲ့အယောင်၃ပုံ၃နီးတွေဟိုအမောင်ဘက်အချံကိုတအားသွားရယ် bright color တွေကို तू တိတ်သုံးလေးမရှိဘူးဒါပေမဲ့ဒီ starry night တွေဘာလို့တွေရောက်လာတဲ့အချိန်မှာနောက်ပိုင်း color တွေမှာအလင်းနေအယောင်နေသုံးတဲ့ပုံစံတွေကအများကြီးကွဲပြားခြားနားသွားပြီအဲ့ဒီထဲမှာစိတ်ဝင်စားဖို့ကောင်းတဲ့အချက်တွေကဘာတွေလဲဆိုတော့ဒီ potato eaters ကို तू ဆွဲတော့ဒီပကြီးဆွဲတဲ့ color ရဲ့သူ့ရဲ့ပထမဆုံးနှစ်တွေအဲ့လိုမျိုးတွေလို့ပြောလို့ရတယ်အရန်စောသေးတယ် starry night ကသူ့ရဲ့နောက်ဆုံးနှစ်တွေနောက်ဆုံးနှစ်ထဲမှာနောက်ဆုံးကာလာထဲမှာလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့အဲ့မှာဒီ potato eaters နဲ့ starry night ကြားမှာသူဖြတ်တန်းခဲ့တဲ့အရာတွေကဘာတွေလဲဆိုတော့ဘာကြောင့်သူ့ရဲ့ကာလာတွေကဒီလောက်ထိ shift ဖြစ်သွားလဲဆိုတဲ့ဟာမှာသူကဒီ asian art တွေကိုသူတော်တော်စိတ်ဝင်စားတယ်ကျွန်တော်တို့အာရှဘက်က asian art မှာသူက japan ကိုတော်တော်စိတ်ဝင်စားခဲ့တာကျွန်တော်အာရှဘက်ကဒီပကြီးတွေဆိုတဲ့ဟာကတကယ်တကယ်တော့အာရှအလင်းကိုတအားသုံးတာအရောင်တွေ bright color တွေကိုအရန်သုံးတာရှေးကလေးကမြန်မာ
ရိုးရပကြီးတွေဆိုလဲရှေးတုန်းကပကြီးကားလေးတွေကြီးလာဆိုသူတို့က bright color တွေကိုသုံးခဲ့ကြတာတွေများတယ်အဲ့လိုပဲ Asian D painting တွေတော်တော်များများမှာဆိုရင် bright color တွေသုံးတယ်တရုတ်ဖြစ်ဖြစ်ဂျပန်ဖြစ်ဖြစ်ပေါ့နော်ဆိုတော့အဲ့ထဲမှာမှာသူက Van Gogh ကဒီဂျပန်ကိုတော်တော်စိတ်ဝင်စားတယ်အဲ့မှာမှာဒီ The Great Wave ပေါ့နော်အဲ့ပကြီးကားကိုသူအရင်ကြိုက်တယ်သူအဲ့ကားကိုဟိုကူးဆွဲတာမျိုးတွေပါတယ်တော့လုတ်သေးသလားဒီ poster တွေကိုသူအခန်းမှာချိန်တာတော့အဲ့ဒါမျိုးတွေတောင်လုတ်ခဲ့တယ်လို့ကျွန်တော်ဖတ်ဖူးတာလားဒါမှမဟုတ်ကျွန်တော်ဗီဒီယိုတွေမှာကြည့်ကူရလားတော့မသိဘူး The Great Wave ရဲ့လွမ်းမိုးမှုက Van Gogh ပေါ်မှာအကြီးရှိရဲ့အဲ့အထူးသဖြင့်အဲ့ဒီ Starry Night မှာသွားပြီးတော့မှလွမ်းမိုးမှုရှိရဲ့အဲ့ဒါတော့ဟိုနောက်ပိုင်းလူတွေရဲ့လေးလာသုံးသပ်မှုတွေအရာလို့ပြောရမှာပေါ့နော်အဲ့ဒီ Starry Night မှာဆိုရင်ကျွန်တော်တို့ဒီဟိုဟာ line လေးတွေထနေတဲ့ဟာလေးရှိတယ်။သူဒီလို wave လေးတွေအဲ့လိုမျိုးသွားရပြီးရှိတယ်။အဲ့ဓာတွေကအဲ့ဓာတွေဖြစ်ပေါ်လာမှုကဒီ the great wave ရဲ့လွှမ်းမိုးမှုကြောင့်လည်းဖြစ်နိုင်ခြေရှိတယ်ဆိုပြီးတော့မှဒီပကြီးကို Van Gogh ရဲ့ပကြီးကိုသုံးသပ်သူတွေကပြောကြသေးတယ်။ Van Gogh ကဒီ Starry Night နဲ့ပတ်သက်ပြီးနောက်ထပ်ပြောစရာတစ်ချက်ရှိသေးတယ်။အဲ့ဒါဘာလဲဆိုတော့ Van Gogh ကဒီ astronomy ပေါ့နော်နက္ခတ္တဗေဒပညာဒီ cherry အာကာသတွေအဲ့ဒါတွေနဲ့ပတ်သက်တဲ့ပညာကိုသူတော်တော်စိတ်ဝင်စားသူခေတ်ခါကအဲကျွန်တော်ကဘာပေါ်မှာ galaxy ကဘယ်လိုပုံစံမျိုးဆိုတာဘယ်သူမှမသိဘူးဒါပေမဲ့အဲ့အချိန်တုန်းကအာပညာရှင်တယောက်ကပေါ့နော် galaxy တွေနဲ့ပတ်သက်ပြီးတော့သူရဲ့ရှေ့ကြီးရှေ့ပြေးပုံချမ်းလိုမျိုးထုတ်ပြီးတော့ရေးဘူးတယ်အောက်တုတ်ထွက်ဘူးလေ။ Van Gogh ကအဲ့ပညာရှင်စီကိုတွားပြီးတော့တွေ့ပြီးတော့စကားပြောခဲ့ဘူးလေ။အဲ့ဒီနက္ခတ္တပညာတွေနဲ့ပတ်သက်ပြီးတော့လိလာဆွေးနွေးဘူးလေ။အဲ့စာအုပ်ကိုလည်းဖတ်ဘူးလေ။ Starry Night မှာရှိနေတဲ့အဲ့ wave တွေက "तू က galaxy ကို तू ပြောချင်တာလား"ဆိုပြီးတော့မှဒီ galaxy တွေနက္ခတ္တပညာတွေရဲ့လွှမ်းမိုးမှုကလည်းဒီ Starry Night မှာပါဝင်နေတယ်။ဆိုပြီးတော့မှပညာရှင်တွေကသုံးသပ်တဲ့သူတွေလည်းရှိတယ်။နောက်ထပ်တစ်ခုစိတ်ဝင်စားဖို့ကောင်းတဲ့ဟာကဘာလဲဆိုတော့ Van Gogh တည်ဒီပကြီးတွေဆွဲတဲ့အချိန်မှာသူ့မျက်လုံးနဲ့မြင်ရတဲ့အရာတွေကိုပူဇော်ပြီးပြီးဆွဲလို့ရှိတယ်။အဲဂိုဂင်နဲ့သူမိတ်ဆွေပေါ့နော်ပကြီးဆရာသူနဲ့ခင်ပြန်မိတ်ဆွေပကြီးဆရာဂိုဂင်နဲ့ဆိုရင်သူနဲ့ကဟိုအငင်းခုန်ဖြစ်ကြတဲ့နေရာမှာအဲ့ကိစ္စလည်းပါတယ်။ဂိုဂင်ကစိတ်ကနေဟိုမှတ်ထားတဲ့အရာတွေစိတ်ကနေမြင်တဲ့အရာတွေဆွဲရမယ်။ဘာညာပြောတဲ့အချိန်မှာဗန်ဂိုးကမဟုတ်ဘူးသူ့မျက်လုံးနဲ့မြင်တဲ့အရာတွေကိုသူဆွဲမယ်ဆိုပြီးတော့ဖြစ်ခဲ့တယ်။ဒါပေမဲ့ Starry Night မှာဆွဲခဲ့တဲ့သူ့ပကြီးကားမှာပါတဲ့မြင်ကွင်းတစ်ခုကသူတကယ်မျက်လုံးနဲ့မြင်ရတဲ့ဟာမဟုတ်မျက်လုံးနဲ့မြင်ရတာအထက်ပူတယ်။ဘာကြောင့်လဲဆိုတော့အဲ့ပကြီးကားကိုဆွဲတဲ့အချိန်မှာသူကစိတ်တစဆေးုံကိုရောက်နေပြီ။စိတ်ရီမီဆိုတဲ့မျိုးကစိတ်တစဆေးုံမှာရောက်နေတာ။အဲ့ဆေးုံရောက်တဲ့အချိန်မှာသူကအခန်းလေးတစ်ခန်းထဲမှာနေပြီးတော့ပကြီးဆွဲခွင့်ရှိရဲ့။အဲ့အခန်းလေးထဲကနေသူ့ brain box ကနေ brain box မှာတန်တိုင်းနေရှိရဲ့။အဲ့တန်တိုင်းနေကနေသူဂျားကနေမြင်ရတဲ့မြင်ကွင်းကိုသူဆွဲခဲ့တာ။တကယ်တကယ်တော့ဒီမြင်ကွင်းကနေမြင်လို့ရလောက်တဲ့အကွာဝေးအခြေက Starry Night ပကြီးကားလောက်မချေဘူး။နေ့အချိန်မှာအခြားအချိန်မှာသူမြင်ထားတဲ့မြင်ကွင်းတွေကိုဒီပကြီးကားမှာသူထည့်ပြီးတော့ပေါင်းထားတယ်။ဒါလေးတွေကစိတ်ဝင်စားဖို့ကောင်းတဲ့အချက်လေးပေါ့နော် Starry Night နဲ့ပတ်သက်ပြီးတော့ Starry Night ကဘယ်လောက်ဈေးကြီးနေပါပြီ။ဘာလို့နိုင်ငံတို့ကတော့ဒပိုင်းပေါ့။ဆိုတော့နောက်ထပ်တစ်ချက်ပြောစရာရှိရအသူရဲ့ပကြီးကားတွေထဲမှာနောက်ထပ်နာမည်ကြီးတဲ့ဟာကဒေါက်တာဂက်ရှေးရဲ့ဟိုပကြီးကား portrait အဲ့ဒေါက်တာဂက်ရှေးရဲ့ portrait ဒီ Van Gogh ရဲ့နောက်ဆုံးတကယ်နောက်ဆုံးအချိန်ဒီမှာဆွဲခဲ့တာဒီ Saint Remy ကနေပြီးတော့မှသူနောက်ထပ်တနေရာပေါ့နော် August လာအဲ့လိုမျိုးနေရာတမျိုးပဲအဲ့မျိုးကိုသွားတဲ့အချိန်မှာအဲ့ဒေါက်တာဂက်ရှေးတို့နဲ့တွေ့ပြီးတော့အဲ့အချိန်မှာဆွဲခဲ့တာအဲ့မှာသူရက်ပေါင်း80ပဲလားမသိဘူးသူနေလိုက်ရတယ်။အဲ့ပြီးတော့သူ့ကိုသူ suicide လုပ်သွား။ဆိုတော့အဲ့မှာဒေါက်တာဂရှီရဲ့ပုံကိုဆွဲတဲ့အချိန်မှာတချို့တွေကတော့သတ်မှတ်ကြရတယ်ပေါ့နော်။ဒီပကြီးကားကိုဆွဲတဲ့အချိန်မှာ Van Gogh ရဲ့ mentality ကsteady ဖြစ်ရဲ့လား။သူရဲ့စိတ်ကမှန်နေရဲ့လားဆိုတဲ့ဟာတွေဥမာသူအဲ့မှာတုံးထားတဲ့ line တွေပေါ့နော် line တွေကထူးခြားမှုရှိရဲ့။ဆိုတော့အဲ့ဒီပကြီးကိုဆွဲတဲ့အချိန်မှာသူ့ရဲ့ mentality ကလုံးဝ stable ဖြစ်တယ်လို့ပြောလို့မရဘူးထင်တယ်ဆိုပြီးတော့မှယူဆချက်တွေထုတ်နေရရှိတယ်။ဒါပေမဲ့တချို့တွေကပြောကြတဲ့ဒီဂျုံငင်းကြီးတွေကိုပြီးရင် Starry Night တွေကိုဒီဟာတွေကိုဆွဲတဲ့အချိန်မှာရော Van Gogh ရဲ့စိတ်ကတည်ငြိမ်နေရလားပေါ့နော်။စိတ်ယူပေါက်ပြီးရှောက်ဆွဲနေရလားပေါ့။ဒါမျိုးဝေဖန်တဲ့သူတွေလည်းရှိတယ်။ဒါပေမဲ့ပညာရှင်ပကြီးပညာရှင်တွေရောစိတ်ပညာရှင်တွေရောကဗန်ဂိုးဒီပကြီးဆွဲနေတဲ့အချိန်မှာသူ့ရဲ့စိတ်က mostly ငြိမ်နေတယ်အတိကောင်းကောင်းလေးရှိနေတဲ့အချိန်ဒီမှာပဲသူဖန်တီးခဲ့တယ်ဆိုပြီးတော့မှ
ပြောကြတယ်ပြောရရင်တော့စေယူပေါက်လို့ထောက်လုပ်တဲ့ပကြီးတွေမဟုတ်ဘူးပေါ့ဗျာအဲအဲ့မှာအဲ့ဒေါက်တာဂရှေးရဲ့ပကြီးကားပဲအဲ့ကားကိုဆွဲတဲ့အချိန်မှာတော့မေဘီပေါ့နော်မေဘီဘန်ဂိုးကတခုခုတော့ဖြစ်နေမလားမသိဘူးဆိုပြီးတော့မှခမန်းချက်လေးတွေထုတ်ကြတာရှိတယ်ငါကိုနေ